ချင်းပြည်နယ်အတွင်းကချင်လွတ်လပ်ရေးအဖွဲ့ခဲကိုထိန်းချုပ်နေမည်အတွင်းမှာတော့ COVID-19 ရောဂါထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့စီကံသတ်မှတ်ချက်တွေပုံမှန်တင်းကျပ်လိုက်ပါတယ်။မြန်မာနိုင်ငံတဲမှာ COVID-19 တက်တရလိုင်းဖြစ်လာနေပြီးကူးစက်မှုတွေမြင့်တက်လာနေခြင်း၊သေဆုံးမှုတွေဇက်တိုက်ရှိလာနေခြင်းနဲ့မျိုးရိုးဗီဇပြောင်းပိုးတွေးရှိလာသူတွေလည်းရှိလာနေတဲ့အတွက်အခုလိုမျိုးတင်းကျပ်လိုက်ရတာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO COVID-19ယောဂကာကွယ်တားဆီးနေနေရေးကော်မတီကဗိုလ်မှူးကြီးလပိုင်ဟိဝမ်ကပြောပါတယ်ဇွန်လ16ရက်နေ့ကစပြီးကဲဝထိန်းချုပ်နေမြေတွေတဲကိုဝင်ရောက်လာသူတွေအနေနဲ့ COVID-19 ယောဂပိုးစစ်ဆေးခြင်းတွေကိုကိုယ်စိတ်နဲ့ကိုစစ်ဆေးရမှာဖြစ်ပြီးတော့သတ်မှတ်ထားတဲ့နေရာမှာကွာရန်တင်း14ရက်ဝင်ရမှာဖြစ်ပါတယ်14ရက်ကာလအတွင်းစစ်ဆေးမှု2ကြိမ်အတွက်လည်းကိုယ်တိုင်ငွေပေးချေရမှာဖြစ်ပါတယ်ကွာရန်တင်း14ရက်အတွင်းဆေးစစ်မှု2ကြိမ်ခံယူရမှာဖြစ်ပြီးအဲ့ဒီဆေးစစ်မှုတွေအတွက်တအူးကိုတရုတ်ငွေယွမ်90ပေးရမှာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO COVID-19 ယောဂတားဆီးနေနေရေးကော်မတီကဗိုလ်မှူးကြီးလပိုင်ဟိဝမ်ကပြောပြပါတယ်။ဒီစားစိတ်တွေပါဆင်းရင်ကျွန်တော်တို့တာဝန်ယူပေးတာဖြစ်တယ်။နောက်ပြီးတော့သူတို့ဒီကိုရဲ့နေရာကစပေါ့ဆေးရအတူတူအင်းသူတို့ရေးကစားနေရေးခါရောသူတို့အဆောင်ခါတွေပါတယ်တော့မလို့တော့ဒီကစီဒီရေအင်ဂျင်ကျော်ရေအင်ဂျင်စစ်တင်ဆိုတော့အဲ့ဒီရေအင်ဂျင်ပူရီကျန်ကောက်တာဖြစ်တယ်နှစ်ခါချိစစ်ပေးရတယ်တော့တို့ဝင်လာတဲ့တစ်ခါနောက်ပြီးတော့ဆီလေးရေးပြခါနေမှာသူတို့မထွက်ခင်တစ်ခါဘာမှမဖြစ်လို့ပုစီတို့ကသူတို့ကိုပြန်ခွေပြုတယ်သူတို့ယောင်90တမတ်ထားပါတယ်နှစ်ခေါက်စလုံးပေါ့KOKI ထိချုပ်နေမြေအတွင်းမှာ COVID-19 ရောဂါကာကွယ်ဆေးထိုးပြီးကြောင်းလက်မှတ်ကင်ဆောင်ထားသူတွေကလည်းတစ်မျိုးကနေတစ်မျိုးကိုသွားရင်ကွာရန်တင်း5ရက်ဝင်ရမှာဖြစ်တယ်လို့ပြောပါတယ်။အခုထပ်တိုးလိုက်တဲ့စီကံချက်တွေထဲမှာပွဲလန်းသဘင်အခမ်းအနားတွေမှာလူဦးရေတရာထက်မပိုရဆိုတဲ့စီကံချက်လည်းထပ်တိုးကန့်သတ်လိုက်ပါတယ်။အလားတူ KOKI ထိချုပ်နေမြေအတွင်းကိုယောဂါပိုးစစ်ဆေးခြင်းမပြုလုပ်ဘဲနဲ့တရားမဝင်တဲ့နီလန်းတွေနဲ့ခိုးပြီးတော့ဝင်ရောက်လာမယ်ဆိုရင်ဘသူကိုပဲဖြစ်ဖြစ်တရားဥပဒေအရပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO COVID-19 ယောဂတားဆီးနေနေရေးကော်မတီကဇွန်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်